တော်ရခြင်းနဲ့ထူးဆန်းသောဖုံးတော်ကြီးယဟန်နာဦးတီလာအကြောင်းပြောချင်ပါတယ်။မြမသမိုင်းတလျှောက်ထင်ရှားထူးကျွန်တဲ့ဆရာတော်တွေအများပြားရှိခဲ့တဲ့အနံဖုံးတော်ကြီးဦးတီလာအပါဝင်ဖြစ်ပါတယ်။ဖုံးတော်ကြီးဦးတီလာလို့အများခေါ်တဲ့တော်ရဆရာတော်ဖခင်ကြီးဟာပဲခူးမြို့မြောက်ဘက်နှစ်မိုင်ခန့်ဝေတဲ့အထက်ဆိုင်ကနန်းကြီးရွာမှာတက်ဂရစ်1194ဒေါ်လာစန်းရှယ်နဲ့တောက်ကြနေမှာဖွားမြင်ပါတယ်။အဘမီကုံတဲ့ဥထုံးအောင်ဖြစ်ပြီးအမိတော်ချူပါငဲနေမဲ့မောင်ရွှေသားဖြစ်ပါလေဥရွှေသားဒေါ်သူစာဒေါ်အိုဒေါ်လှအောင်ဥဖိုးကျော်ဆိုတဲ့မွေးချင်း၅ယောက်ရှိတဲ့အနေနဲ့ဥတီလာဟာအကြီးဆုံးပါမောင်ရွှေသားဟာ၁၀နှစ်သားအရွယ်မှာကော့ပြင်ရွာဖုံးတော်ကြီးဥမှုထံမှာစပေတင်ချဖို့အကြောင်းသားဖြစ်အနံခံရပါလေ1206ခုနှစ်မှာအသက်၁၂နှစ်အရွယ်ရောက်တဲ့အခါရှင်သာမဏေဘုရားရောက်ပါလေဘုရားတော်မှာရှင်တီလာဒါရဖြစ်ပါလေရှင်တော်မလေးဝုန်းနယ်ခုနဝါနေပြီးနောက်1213ခုနှစ်တပူရွဲလာမှာကျိုက်ဒီယုံဖျားကုန်းတော်အရန်တွင်ရှိဘုန်းကြီးเจ้าမှာပိလခက်ရွာဘုန်းတော်ကြီးကိုဥပစ္စေပြုပြီးယဟန်ပေါင်တက်ပါလေအဲ့ဒီနောက်ပရိယတ္တိဓမ္မအခြေခံစာပေကိုပုဂိုးရန်ကုန်မန္တလေးကျောင်းတိုက်အတီတီမှာတင်ကြားအားထုတ်ပါလေ1222ယဟန်ကိုဝါရဥတီလဟာကျမ်းမာရေးမကောင်းတဲ့အတွက်ပုဂိုးဘက်ကိုစုံစင်းလာပြီးလကမရရွာဇင်းညုံပင်ရွာအဆရှိတဲ့ရွာတွေမှာခိတတည်နှံသုံးပြီးဗရံများစီတီချောက်ဗရံကုန်းတန်းကုကုန်းတို့မှာအရညဝါတိတောမိပုဂ္ဂိုလ်ဖြစ်တောရဆောက်တည်ပါလေ1226ဘကိုးမြို့မှာတောရခိုင်အုပ်ဆရာတော်ကြီးဥပုံတောထွက်တော်မူတဲ့အခါဥတီလာလည်းနောက်ကနေတပါးလေးလိုက်သွားပါလေခိုင်အုပ်ဆရာတော်ကြီးဟာတောထွက်ရတာဟာလည်းဖုံးတော်ကြီးဥတီလာကြောင့်လို့ဆိုနိုင်ပါလေသူတို့နဲ့ဖုံးကြီးဥပုံကိုမဟာနာယကပြုပြီးတီထောင်တဲ့တောရခိုင်မှာဖုံးတော်ကြီးဥတီလာဒုတိယနာယကဖြစ်လာပါလေဘကိုးတောရခိုင်ကြီးဟာရွှေကျင်ဆရာတော်ကြီးတီထောင်တဲ့ရွှေကျင်ခိုင်နဲ့ဝင်းဒီကိုပဓာနာထားပြီးတီးတန့်ခြင်းခိုင်တစ်ပါးနဲ့အဆက်ဆက်မရှိခြင်းတို့မှာအယူတီလာတူမြပါလေဒီလိုရွှေကျင်ခိုင်နဲ့ဘကိုးတောရခိုင်တို့နှစ်ခိုင်တစ်ခိုင်ဖြစ်ပြီးတဲ့အခါဆရာတော်ဥတီလာပင်ခိုင်ကြီးရဲ့ဒုတိယနာယကဖြစ်တော်မူပါလေ1228ဝါလတရင်ကျွတ်တဲ့အခါဦးတီလာဟာဟင်းသာကုန်းမှထွက်ခွာပြီးနေရာအနှံ့ကျွတ်တရင်သုံးပြီးတောရခိုင်ကိုထောက်မှလေဆရာတော်ဟာယဟန်12ဝါမှစပြီးဒုတင်10ဝါ11ဝါ12ဝါ13ဝါနေ့စဉ်ဆွန့်ခံနဲ့ဆွန့်ဖုံးပေးသောအခါဧကတနိဗရပိုင်ဒုတင်တနည်းအားနဲ့တစ်ခွက်တည်းဖုံးပေးတယ်တောင်းတလို့အမြဲသုံးဆောင်တယ်ဆရာတော်ဟာအတီတကြတနည်းအားနဲ့တစ်ဆက်တည်းမနေပါဘူးတဏီယာများအများဆုံးနှစ်ဝါပဲဆိုပါတယ်ဆရာတော်ရဲ့ကြောင်းဟာအများအဖြစ်ပိတ်မိုးကြောင်းဖြစ်ပါတယ်ဒီလိုဆရာတော်ကြီးတဏီယာတဲ့ခန့်ခန့်တက်တဲ့ကြောင်းတော်ကြီးနဲ့အမြင်နေလည်းမရှိပဲအနှံ့သွားလာနေထိုင်တာကြောင့်တောရခံကြီးဟာနေဟာရရမှာပြတ်နှံ့တာပါဆရာတော်ဟာမိမိနဲ့တွေ့သမျှယဟန်တို့ကိုတောကြောင်းနေခြင်းအောင်ဟောပြောလို့ရှိပါတယ်ဆရာတော်ဟာလက်လာပါအလွန်ပေါ်ပေမဲ့ရောက်ရအရမှာအကုန်စွန့်ပါတယ်ကိုတော်တိုင်းမှုတော့တပိတလုံးသင်္ကန်းသုံးတယ်တည်ရည်နယ်တစ်ချက်နဲ့ရောင်းရင်းနေပါတယ်တောလီလီရွှေပြောင်းကျင်တုံးရစင်ကြားသားရဲ့တနည်းစင်ကြီးတွေနဲ့မကြာခဏထိတ်တိုက်ကြုံတယ်ကြားတဲ့အလွန်တောင်းကျမ်းပါတယ်ဆိုတဲ့အရမတောရဆောက်တည်ပေမဲ့တစ်ခါမှအန္တရာယ်မကြုံခဲ့ဘူးကောင်းမြတ်တဲ့အကျင့်တီလာတကူကြောင့်စင်မင်းကြားမကိုက်ပါဘူးပြင်းမနာမှတကားတို့ကလည်းဆရာတော်ဟာတောရကြီးသာဆောက်တည်နေတာကြောင့်အကျင့်သာမြတ်တယ်စာပေဘက်တော့ထူးထူးချွန်ချွန်တက်မြောက်ပုံမရဘူးလို့တွေ့ခဲ့ပါတယ်ဆရာတော်စီရောက်တဲ့အခါဆရာတော်ကတက္ကသိုလ်စမ်းကြဲတဲ့ဒီဇောင်းပြတ်သက်တွေကိုဆောက်ရမှာလက်မှုပညာသာတက်ပြီးစူးစောက်ဒီဇာပလာမရှိရင်ဖြစ်ပါမလားတဲ့မဖြစ်ပါဘူးဖေဆိုတော့လက်နဲ့တာရှိပြီးပညာမတက်ရင်ရောဖြစ်ပါမလားနှစ်ခုစလုံးပြီးပြည့်စုံမှဖြစ်မှာမဟုတ်လားလို့ဆိုတော့အဲ့ဒီတက္ကသိုလ်ဟာဝန်နေခဲ့ရပါတယ်ဆရာတော်နဲ့ပတ်သက်ပြီးထူးခြားတဲ့ဖြစ်ရပ်များစွာရှိပါတယ်တချို့ကိုပြောရင်တော့ပကိုးချောင်းပြားရှိကံမြင့်ရွာမှာညာခါအကြာကြီးတကောင်တောင်းကျမ်းနေပါလေ။အဲ့ဒီမှာဖုံးတော်ကြီးဟာရွာအဲ့ဒီရွာကိုရောက်ပြီးရွာတုတ်တန်စီရဲမှာတညတဲတယ်။ရွာသားတွေကရှောက်ထားပေမဲ့လက်မခံတော့အားလုံးကစိုးရိမ်နေ။ဖုံးတော်ကြီးအသက်မရှင်နိုင်တော့ဘူးလို့ယူဆပေမဲ့နောက်တနေ့ဆွန့်ခန့်ကြွာတာမြင်တော့ဝမ်းသာအားရဆုံးလုံးကြတယ်။မယုံကြည်သူတို့ကလိုက်လံချောင်းကြီးတော့အကြာကြီးဟာဖုံးတော်ကြီးအနီ3000ခန့်ကွာမှာငင်းငင်းတက်တက်အိတ်နေတာတွေ့ရတယ်တခါလဲဖုံးတော်ကြီးကိုလာပင်းတယ်တခါသုံးအောင်နဲ့တူကင်မွန်စခန်းကြီးရွာတရွာကိုအတော့လမ်းမှာစင်စိုးတကောင်နဲ့ကြုံတယ်ဒီစင်စိုးဟာလူတွေကိုနှင်းတက်တဲ့စင်ပါတက်တက်တွေ့တာဖြစ်တော့ဆရာတော်ကိုနောက်ဆုတ်ပြေးဖို့ရှောက်ပေမဲ့လက်မခံတဲ့အတွက်တခါလေးထွက်ပြေးကြရတယ်ဆရာတော်ဟာရှင်မတိုးနောက်မဆုတ်ငြိမ်သက်စွာရက်နေတယ်စင်ကြီးဟာ
ဖုန်းတော်ကြီးရှိရာကိုအရှင်ပြင်းစွာနဲ့လာနေပေမဲ့အနာရောက်တာနဲ့ပစ်စစ်တော်ပြီးထိုင်ခဲ့ကြသွားတယ်ဖုန်းတော်ကြီးကရင်းမြစ်ရက်နေရာခနာကြဆင်ဟာနောက်ပြန်လှည့်ပြီးတော်တဲ့ပြန်ဝင်ပြေးသွားပါလိမ့်ကြိုက်တီယုမှာတောင်းချန်နေတဲ့စင်စိုးကြီးကြောက်မှုနဲ့တဲတဲ့ကြုံစင်ကလည်းဒီတိုင်းပဲဆင်ဟာဆရာတော်နာရောက်တာနဲ့ခေါင်းငိုက်ဆိုင်အော်ဟစ်ပြီးပြန်ဆုတ်သွားတာကိုကပိယကြီး
ဒီကနေ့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 
ကျွန်တော်ကိုမြင်ရတယ်ကူပြိုးတဲ့အကြောင်းမီးတော့ဆရာတော်ကအေးငါတရားထိုင်နေတော့ကူပြင်းဘက်ကကဲပါဖះကဲပါဖះလို့អော်တဲ့တန်ကျွန်တော်ထွက်ကြည့်တယ်ဘယ်သူမှလည်းမတွေ့ပါဘူးအဲ့ဒီအချိန်ကူကြီးပြိုးသွားတာပဲတဲ့ထောင်နေရာလေးဆက်ခုနှစ်ခုနဲ့ပါတော်မူခင်မှာကြောက်ကလပ်ဖုံးတော်ကြီးများပိုလို့ပြီးအင်္ဂလိပ်လူကိုတော်လာပါတယ်အင်္ဂလိပ်တက်တွေကလိုက်လံနေနေတော့ ခေါင်းဆောင်ကိုဘာကြီးကြာဆုံးပြီးတက်ပြက်ပြီးပြရပါတယ်အင်္ဂလိပ်ပန်ချာမီတက်ကလည်းလိုက်ပြတော့ဖုံးတော်ကြီးတော်ရဆောက်တင်နေနေရရောက်လာပါတယ်ငြိမ်သက်စွာထိုင်နေတဲ့ဖုံးတော်ကြီးဦးတီလာကိုဒါဟာတော်လိုင်းရင်သမားပဲလို့ယူစားပြီးတနက်နက်ဝိုင်းဖြစ်တယ်တနက်တလမမီမထွက်တော့ဖုံးတော်ကြီးနာရောက်လာပြီးအားလုံးဝမ်းချတောင်းပန်ကတော့ပြီးသွားရတယ်ဆရာတော်ဟာပြတ်ရစာတိုက်ဦးဥက္ကံရွာတွေကိုခီးလ
ตัวบี สับผู้มีธรรมกา ขี้เตอรีบา เชี่ยวตัวเด็ดพี่ตัวเลย เสียเราโก้ตู้ทั้งอ่ะ อู้อังผู้สาจาเลย พงโนจีอุติลาหา วินิเตกา ทูเต็นจะสา สังสีดอมบี พงจีลาเลย อจินติลาโก้ตา กิวดมาใส่ถุดำหอ ปริยติตาธนา พุ่นเชียวมุกเลย ลงโลลาเลย ยิมานายเงี้ยเชี่ยเชี่ยมิวยามยามา ဖုန်းတော့ကြီးကိုကြွားရောက်ချင်းမြင်ပင့်ဖိတ်တာညင်းဆိုတာမရှိပါဘူးတနက်တည်းများချင်းမြင်တယ်ဒါကြောင့်ဆရာတော်ပြန်တော်မူတဲ့အခါနေရင်ဘကိုးဘမဟုတ်ပဲဆလုံးမှာတင်သမုတ်သွားရင်ပြန်တော်မူရှာပါတယ်ဆရာတော်ဟာ 1965နဲ့55ပါ ဖုန်းတော်ကြီးတရင်သုံးခဲ့ရတခြားဒေသတွေကလည်းအလောင်းတော်ကိုပြေးဖို့အသီးသီးတောင်းဆိုတဲ့ဇလုံးသားတွေကပြတ်တယ်ဘသူကမှမပေးနိုင်ဘူးလို့တွင်တွင်ညင်းပြီးဇလုံးမှာပဲတင်းကြိုးဖို့စီစဉ်တယ်တပူရဲလာပြတော့နှစ်ရက်နေတကြိုးဖို့စီစဉ်ထားပေမဲ့ဖူးမြော့သူအလွန်များလို့နောက်တနေ့မနက်၈နာရီမှာတင်းကြိုးခဲ့ရတယ်တကြိုးပြီးတောင်းဝင်ရှိသူတွေကအယိုးပြတွေကိုတန်တစ်တောင်နဲ့ထည့်ပြီးပြိတ္တကိုယူလို့
ပြီးတော့ဖြစ်လာပြီးတချင်စင်ကြီးတကူတော့ကွန်ပျူတာကိုဖူးတွေ့ကြရတယ်။စာပနာပွဲပြီးသွားပေမဲ့မိသူဂျူဟာနေရာမှာမီလုံးပြန်ကြည့်တဲ့ပြန်တက်တာကိုအများစုကမြင်တွေ့ရလို့တန်တွေလုံးပွဲကြီးဖြစ်နေတယ်။အလူတန်းအကျွေးမွေးပွဲတွေနဲ့မပြတ်စီကခဲ့တယ်။ကစုံလျုံလှိမ့်လန်းအောင်ပိတ်ပြီးလဲလုံငန်းဆမသာလူဆဲပါတော့တယ်။တဲပုံစီဒီနေရာမှာတန်တောင်30အမြင့်ရှိအယိုးအိုးစီတွေကိုတီထားလျက်ရှိတယ်